ညီမဘာလို့အမတို့ကုမ္ပဏီကိုအင်တာဗျူးလာခဲ့ရလဲ ညီမတို့လှုပ်ရှားနေလို့ အလုပ်ရှာတာဘာလို့အမတို့ကုမ္ပဏီကိုလာရှာရလဲ ဘာလို့လဲဆိုတော့ညီမတို့စီမှာအလုံးမရှိလို့လေ ခြားကုမ္ပဏီတွေကလူခေါ်တာပဲလေဘာလို့ငါတို့ကုမ္ပဏီကိုရွှေ့ရလဲ ဟောညီမတို့ကအလုံးတစ်ခုတော့ရွေးရမယ်လေ ငါပြောတာဘာဖြစ်လို့လဲ ဘာဖြစ်လို့လဲဆိုတော့အချိန်နဲ့ကိုနေရာနှစ်ခုမှရုံမတက်နိုင်လို့ အားထားလိုက်တော့ညီမတို့အမတို့အလုပ်ခန့်လိုက်တယ်ဆိုလို့ရှိရင်ကုမ္ပဏီအတွက်ဘာယူဆောင်လာတာမေးလဲ ဝန်ထမ်းအသစ်2ယောက် ညီမတို့ဘာတက်လဲ ညီမတို့ငွေရမတက်တဲ့နှစ်ခုပဲရှိ ဟလာအဲ့ညီမတို့အလားတောင်တော်တာလားအဲ့ဆိုမတက်တဲ့နှစ်ခုအမကိုပြပါအောင် ဟိုကလည်းမတက်ဘူးဒီဟာလည်းမတက်ဘူး ညီမတို့အလုပ်ခန့်လိုက်တယ်ဆိုလို့ရှိလို့ရှိရင်ညီမတို့အချိန်ပိုဆင်းပေးနိုင်လားအချိန်ပိုအလကားဆင်းပေးနိုင်လား ညီမတို့ကအလုံးလုံးလာတာမြည်ဘူးလေ ဘာနောက်နေရလဲညီမ အမရင်တော့လာလေ ထွက်သွား Oh my god.